မြန်မာနိုင်ငံရုပ်ရှင်အစီအယုံတင်းလုံးကျွတ်ညီလာခံကိုဒီကနေ့ဒီဇင်ဘာလ12ရက်နေ့မှာကျင်းပခဲ့ပြီးရုပ်ရှင်လောကသားအများအပြားတက်ရောက်ခဲ့ကြကာရုပ်ရှင်အလွှာအသီးသီးကအဆိုပြုတင်ပြချက်တွေကိုမှတ်တမ်းတင်ခြင်းအတည်ပြုခြင်းများကိုပြုလုပ်ခဲ့ကြပါတယ်။ညီလာခံမှာတင်ပြလာတဲ့အကြံပြုလွှာအချက်လက်တွေထဲကနေကောက်နှုတ်ပြီးမြန်မာနိုင်ငံရုပ်ရှင်အစီအယုံကနေဆက်လက်ဆောင်ရွက်ရမယ်အချက်82ချက်အကယ်ဒမီစီစစ်အကဲဖြစ်ရေးအဖွဲ့နဲ့လောကသားတွေဆွေးနွေးရမယ့်အချက်15ချက်ကိုမှတ်တမ်းတင်ပြီးဖြစ်ကလောကသားအလုံးရဲ့ဆန္ဒကိုရယူပြီးမြန်မာနိုင်ငံရုပ်ရှင်အစီအယုံဖွဲ့စည်းပုံစီးမြင်စည်းကမ်းရေးဆွဲရမှာအချက်4ချက်ကိုအတိအပြုမှတ်တမ်းတင်ခဲ့ပါတယ်။တရုတ်ဆောင်အကယ်ဒမီနေတိုကညီလာခံနဲ့ပတ်သက်ပြီးသူ့ရဲ့အမြင်နဲ့အကြံပြုချက်ကိုအခုလိုပြောပါတယ်။ကျွန်တော်ရဲ့ဒီနုပညာတက်တန်းတစ်လျှောက်လုံးမှာလာရုပ်ရှင်ညီလာခံဆိုတာပထမဆုံးတက်ပူတာပေါ့နော်။ဆိုတော့အဓိကတော့ကျွန်တော်တို့ရုပ်ရှင်မှာဖန်တီးတဲ့ဖန်တီးရုပ်ရှင်ကိုအဓိကဖန်တီးနေကြတဲ့အဲကျွန်တော်အလွှာတီတီကနေပြီးတော့မှရုပ်ရှင်ကိုပုံပို့ပြီးတော့အဆင့်တန်းမီမီနဲ့အဆင့်တန်းမြင့်မြင့်နဲ့ပရိသတ်စီကိုထိရောက်တဲ့ result ကိုဟိုပေးနိုင်ဖို့အတွက်ကိုကျွန်တော်တို့ဟိုပံ့ပိုးကူညီတဲ့နေရာတွေမှာလိုအပ်ချက်လေးတွေရှိတဲ့ဟာလေးတွေကိုကျွန်တော်တို့ကဒါဟိုတင်ပြဆွေးနွေးကြတယ်နောက်ပြီးတော့ဖြစ်စေခြင်းနဲ့အဲဟိုမှာဥပဒေဆိုင်ရာနဲ့ပတ်သက်ပြီးတော့ဖြစ်စေခြင်းနဲ့အကြောင်းအရာလေးတွေလည်းကျွန်တော်ပါတယ်ပေါ့နော်။ကြံပြုတင်တာကတော့ကျွန်တော်တို့ဟိုစီကန်မိုင်းကိုအရင်ပြုပြင်ပြောင်းလဲရမယ်အောက်ခြေပေါ့။အောက်ခြေမှာရှိတဲ့ဒီအဲကဲဘာတွေရုပ်ရှင်ကိုဖန်တီးတဲ့နေရာမှာပေါ့နော်။ကျွန်တော်တို့ကဒီထက်ပို့ပြီးတော့တည်စီတက်တက်နဲ့ဒီထက်ပို့ပြီးတော့စနစ်ကျတဲ့နီးစနစ်ကိုကျွန်တော်တို့ဟိုအသုံးပြုရပါမယ်။နောက်ပြီးတော့ဟိုဒရိုက်တာတွေပြောထားတဲ့ဒီရုပ်ရှင်စတူဒီယိုဆိုတာလည်းကျွန်တော်တို့လိုအပ်တယ်ပေါ့နော်။လိုအပ်တယ်ဆိုတာကကျွန်တော်တို့စတူဒီယိုဆိုတာကကျွန်တော်တို့ရုပ်ရှင်ကိုစနစ်တကျဖန်တီးခွင့်ရအောင်တိဆောက်ထားတဲ့အရာပေါ့ဆိုတော့စနစ်တကျတိဆောက်ထားတဲ့ကျွန်တော်တို့ဒီလိုအလုပ်ယုံတစ်ခုမှာကျွန်တော်တို့အလုပ်မလုပ်ဘူးဆိုလို့ရှိရင်အဲကျွန်တော်တို့ကျွန်တော်တို့ရိုက်ကူးတဲ့ကားတွေကျွန်တော်တို့ရဲ့ထွက်လာတဲ့ result တွေကလည်းတိတတ်မှာမဟုတ်ဘူးလေဒါကြောင့်မလို့ဒီ driver ဘိုင်းအနေကလည်းဒီစတူဒီယိုကြီးတွေတိဆောက်မဲ့ကိစ္စလေးတွေကိုလည်းဒါဟိုတင်ပြသွားရလို့မြင်နေပေါ့ဆိုတော့အဓိကတော့ကျွန်တော်တို့ကတရုတ်ဆောင်လုပ်ရင်းနဲ့နေပြီးတော့မှကျွန်တော်တို့အနေနဲ့လည်းဒီတရုတ်ဆောင်လုပ်တစ်ခုတည်းရောမဟုတ်ပဲနဲ့ပေါ့နော်လိုအပ်တဲ့တောင်းတွေကိုလည်းကျွန်တော်တို့အနေနဲ့နောက်ပိုင်းမှာကျွန်တော်ပါဝင်ဖြည့်ဆည်းသွားဖို့လည်းရှိပါရုပ်ရှင်ညီလာခံမှာတော့ writer အလွှာထုတ်လုပ်ရေးအလွှာစက်ညုံအလွှာတရုတ်ဆောင်အလွှာတီးဖြတ်အလွှာဇက်ပုတ်ဇက်ရံအလွှာဗီဒီယိုအလွှာစက်မှုလက်မှုအလွှာရုပ်ရှင်ပြဆက်နဲ့တေးဂီတာအလွှာစတဲ့အလွှာအသီးသီးကနေကဏ္ဍအသီးသီးကနေလိုအပ်တဲ့အချက်လက်တွေကိုတင်ပြပေးခဲ့ကြတာဖြစ်ပါတယ်မြန်မာနိုင်ငံရုပ်ရှင်အစည်းအရုံးဟာ NGO စစ်စစ်လွတ်လပ်တဲ့လူထုလူဒန်းစားအဖွဲ့အစည်းဖြစ်ခြင်းမြန်မာနိုင်ငံရုပ်ရှင်အစည်းအရုံးဥက္ကဋ္ဌဟာအသက်40နှစ်ပြည့်ပြီးသူဖြစ်ခြင်းအမှုဆောင်တက်တန်းဟာတစ်ကြိမ်ကို3နှစ်ဖြစ်တင်ခြင်းအမှုဆောင်အဖြစ်ရွေးချယ်ခံမဲ့သူဟာလုပ်ငန်းလုပ်သက်အနည်းဆုံး5နှစ်ရှိရမှာဖြစ်ပြီးနောက်ဆုံး3နှစ်ကိုတက်ဆက်တဲ့လုပ်ကိုင်နေသူဖြစ်တင်ခြင်းစတဲ့အချက်တွေကိုညီလာခံမှာအတည်ပြုခဲ့ပါတယ်အလွာအသီးသီးကတင်ပြချက်တွေကိုတက်ဆိုင်ရာအကြီးအကဲတွေကနေအတည်ပြုခဲ့ပြီးအခုနှစ်မှမီတဲ့အချက်တွေကိုနောက်နှစ်တွေမှာလူကြီးတွေအနေနဲ့ဆက်လက်လှုံ့ဆော်တော့မှာဖြစ်တဲ့အတွက်ဝမ်းသာပျော်ရွှင်ရကြောင်းကိုစပုတ်စေးရန်အလွာမှတရုတ်ဆောင်များကအပြောခဲ့ကြပါတယ်